အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့နွေရာသီရင်အဖြစ်များတဲ့ကူးစက်ရောဂါများအကြောင်းကိုတင်ပြပေးပါမယ်။နွေရာသီရင်အဖြစ်များသောကူးစက်ရောဂါများဝမ်းပြက်ဝမ်းလျှော်ရောဂါများပြင်းထန်ကာလဝံရောဂါအပါအဝင်ဗိုင်းရပ်စ်ပိုးကြောင့်ဖြစ်သောအသေးအောင်အသက်ဝါရောဂါဥလန်းကြောင့်မှတဆင့်ကူးစက်တတ်သည့်ဥယောင်ငန်းဖျားတိုက်ဖိုက်ရောဂါဗိုင်းရပ်စ်ပိုးကြောင့်ဖြစ်သောအဖျားရောဂါများကလေးများတွင်ဖြစ်ပွားသောနမိုနီးယားအဆုတ်ရောင်ရောဂါအပါအဝင်လက်တလောအသက်ရှူလမ်းကြောင်းဆိုင်ရာရောဂါများနွေရာသီတွင်အပူဒဏ်အန္တရာယ်ကိုကာကွယ်ဖို့အရှိပါသလိုနွေရာသီမှာအဖြစ်များတဲ့ကူးစက်ရောဂါတွေကိုလည်းသတိပြုကာကွယ်နေထိုင်ဖို့လိုအပ်ပါတယ်အထူးသဖြင့်နွေရာသီမှာပတ်ဝန်းကျင်တန့်ရှင်းမှုအားနည်းတဲ့နေရာဒေသတွေမှာရေကားတဆင့်ကူးစက်ဖြစ်ပွားတဲ့ကူးစက်ရောဂါတွေဟာတခြားကူးစက်ရောဂါတွေထက်ပိုမိုအဖြစ်များတတ်ပါတယ်ဥပမာအားဖြင့်ဝမ်းပြက်ဝမ်းလျှော်ရောဂါဗိုင်းရပ်စ်ပိုးကြောင့်ဖြစ်သောအသေးအောင်အသက်ဝါရောဂါနဲ့ဥယောင်ငန်းဖျားတိုက်ဖိုက်ယောဂါစတာတွေပဲဖြစ်ပါတယ်။ဒါအပြင်ဗိုင်းရပ်စ်ပိုးကြောင့်ဖြစ်တဲ့အဖျားယောဂါတွေနဲ့လက်တလောအသက်ရှူလမ်းကြောင်းဆိုင်ရာကူးစက်ယောဂါတွေဟာလေဂျာတိဥရုအကူပြောင်းဒါမှမဟုတ်ဘဲရာတိမမဆူကူးစက်ဖြစ်ပွားနိုင်တဲ့ယောဂါတွေဖြစ်ကြပါတယ်။ဝမ်းပြက်ဝမ်းလျှော်ယောဂါများပြင်းထန်ကာလဝမ်းယောဂါအပါအဝင်ဝမ်းပြက်ဝမ်းလျှော်ခြင်းဟာဝမ်းပျော့ပျော့ဒါမှမဟုတ်ဝမ်းအရည်မကြာခဏသွားခြင်းဖြစ်ပါတယ်။ဝမ်းသွားပြီးနောက်အော့အန်ခြင်းနဲ့ဝမ်းပိုက်မှာနာကျင်ခြင်းတွေဆက်လက်ဖြစ်ပွားနိုင်ပါတယ်။ဝမ်းပြက်ဝမ်းလျှော်ယောဂါဟာအများအားဖြင့်လူနာရဲ့မစင်ဒါမှမဟုတ်အံဖက်ဝင်ရောက်သွားတဲ့ရေနဲ့အစာစာတွေကိုစားသုံးမိရကယောဂါပိုကူးစက်ခံရပြီးနောက်ဖြစ်ပွားတာဖြစ်ပါတယ်။ညဉ့်ညမ်းနဲ့ရှိဒါမှမဟုတ်အစာကိုစားသုံးပြီးနောက်၃ရက်ကနေ၈ရက်အကြာမှာယောဂါဖြစ်ပွားတတ်ပါတယ်။ဝမ်းလျှော်ယောဂါအများစုဟာအလိုလျောက်သက်သာပျောက်ကင်းလေးရှိပေမဲ့ကြာရှည်စွာနဲ့ပြင်းထန်စွာဝမ်းလျှော်ခြင်းဟာရေဓာတ်ခန့်ချောက်မှုကိုဖြစ်စေပါတယ်။ကလေးတွေမှာရေဓာတ်ခန့်ချောက်နိုင်ခြင်းတိတိတတ်တာပိုများတတ်ပါတယ်။ကာကွယ်ရန်နည်းလမ်းများတန့်ရှင်းတဲ့ရေကိုတောက်ပါမရနိုင်ပါကကြိုချက်ထားတဲ့ဒါမှမဟုတ်ကလိုရင်းခတ်ထားတဲ့ရေကိုတောက်ပါသေချာစွာချက်ပြုတ်ထားတဲ့အစားအစာတွေကိုစားပါဟင်းသီးဟင်းရွက်တွေကိုမချက်ပြုတ်မီစေကြောပါလိဖြတ်ထားတဲ့သစ်သီးတွေကိုဖုံးအုပ်ထားပါစွန့်ပစ်ပစ္စည်းတွေနဲ့လူအညစ်အကြေးတွေကိုစနစ်တကျစွန့်ပစ်ပါအိမ်သာအသုံးပြုပြီးချိန်တိုင်းအစားအစာတွေကိုပြင်ဆင်ချက်ပြုတ်ခြင်းမပြုမီတိုင်းနဲ့မစားသုံးမီအချိန်တိုင်းမှာလက်ကိုဆက်ပြာနဲ့ရေတို့နဲ့စနစ်တကျစေကြောပါရေဓာတ်ခန့်ချောက်ခြင်းကနေကာကွယ်ဖို့အရေးများများကိုတက်နိုင်သမျှတောက်ပါစားဓာတ်ပါဝင်တဲ့အရေးတွေဟာအသုံးဝင်ပါတယ်အငံဓာတ်ပါတဲ့ထိန်ချင်တောက်ပါအငံဓာတ်ပါတဲ့ဟင်းသီးဟင်းရွက်ပြုတ်ရည်ဒါမှမဟုတ်ကြက်သားဆွပြုတ်တောက်ပါတက်စားရည် ORS တောက်ပါကျန်းမာရေးဝန်ထမ်းကအကြံပြုထားခြင်းမရှိဘဲပရိစီဝါဆေးဝါးတွေနဲ့ဝမ်းပိတ်စေတဲ့ဆေးဝါးတွေကိုမိမိသဘောနဲ့မိမိတောက်သုံးခြင်းကနေရှောင်ခြင်းပါအဖျားကြီးခြင်းဝမ်းထဲတွင်သွေးပါခြင်းဒါမှမဟုတ်ဝမ်းပြက်ဝမ်းလျှော်ခြင်းပြင်းထန်တာဒါမှမဟုတ်မသက်တာခြင်းမျိုးဖြစ်ပွားပါကဆရာဝန်ကျန်းမာရေးဝန်ထမ်းတွေနဲ့တိုင်ပင်ပါဗိုင်းရပ်စ်ပိုးကြောင့်ဖြစ်သောအသေးရောင်အသက်ဝါရောဂါဥလန်းကြောင့်မှတဆင့်ကူးစက်တတ်သည်အသေးရောင်အသက်ဝါရောဂါဟာအသေးရောင်အသက်ဝါဗိုင်းရပ်စ်ပိုး ABCDE တို့ကြောင့်ဖြစ်ပွားတတ်ပါတယ်အဓိကအားဖြင့်အရေးပြားနဲ့မျက်သားအဝါရောင်ဖြစ်ခြင်းစီးအရောင်ရွရင်သွားခြင်းနဲ့ဝမ်းရောင်ဖျော့ခြင်းစတဲ့ရောဂါလက္ခဏာတွေတွေ့ရလေရှိပါတယ်အသေးရောင်အသက်ဝါဗိုင်းရပ်စ် A နဲ့ E ဟာဗိုင်းရပ်စ်ပိုးပါတဲ့အစားအစာနဲ့ရေကတဆင့်ကူးစက်တတ်ပါတယ်။ယောဂပိုးပါဝင်တဲ့အစားအစာကိုစားတောက်ပြီး၃ဘက်ကနေ၈ဘက်အကြာမှာယောဂလက္ခဏာတွေစတင်ဖြစ်ပွားပါတယ်။အသေးအောင်အသက်ဝါယောဂ A ဟာ B C D နဲ့ E ဗိုင်းရပ်စ်ပိုးတွေကြောင့်ဖြစ်ပွားတဲ့ယောဂတွေနဲ့နှိုင်းယှဉ်ရင်အပျော်စားယောဂဖြစ်ပါတယ်။အသေးအောင်အသက်ဝါ E ဗိုင်းရပ်စ်ဟာအသေးအောင်အသက်ဝါကပ်ယောဂတွေကိုဖြစ်ပွားစေနိုင်ပါတယ်။အသေးအောင်အသက်ဝါယောဂ A နဲ့ E ဟာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးနောက်သူ့ဘာသာပြန်လည်ကောင်းမွန်လာနိုင်ပါတယ်။ဗိုင်းရပ်စ်ပိုးသက်ဆေးဝါးမရှိသေးပါ။အသေးအောင်အသက်ဝါးယောဂါအီအတွက်ကာကွယ်ဆေးမရှိသေးပါ။ကာကွယ်ရန်နည်းလမ်းများ။တန့်ရှင်းတဲ့ရေကိုတောက်ပါ။မရနိုင်မှာကကြိုချက်ထားတဲ့ဒါမှမဟုတ်ကလိုရင်းခတ်ထားတဲ့ရေကိုတောက်ပါ။သေချာစွာချက်ပြုတ်ထားတဲ့အစားအစာတွေကိုစားပါ။စွန့်ပစ်ပစ္စည်းတွေနဲ့လူအညစ်အကြေးတွေကိုစနစ်တကျစွန့်ပစ်ပါ။အိမ်သာအသုံးပြုပြီးချိန်တိုင်းအစားအစာတွေကိုပြင်ဆင်ချက်ပြုတ်ခြင်းမပြုမီအချိန်တိုင်းနဲ့မစားသုံးမီအချိန်တိုင်းလက်ကိုဆက်ပြာရေတို့နဲ့စနစ်တကျစေကြောပါ။အသေးအောင်အသက်ဝါအီကာကွယ်ဆေးထုတ်ဖို့ဆရာဝန်နဲ့တိုင်ပင်ပါကိုဝင်ဆောင်စဉ်အတွင်းအသေးအောင်အသက်ဝါယောဂအီကူးစက်ခံရပါကယောဂပြင်းထန်နိုင်တဲ့အတွက်သတိပြုကာကွယ်မှုတွေပြုလုပ်ထားသင့်ပါတယ်ဆေးဝါးတွေကိုမိမိသဘောနဲ့မိမိတောက်သုံးခြင်းမပြုပါနဲ့ဥယောင်ငန်းဖျားတိုက်ဖိုက်ယောဂဥယောင်ငန်းဖျားယောဂဟာဥလန်းကြောင်းနဲ့သွေးကြောအတွင်းဖက်တီးရီယောပိုးကူးစက်ခြင်းဖြစ်ပါတယ်ယောဂပိုးရှိသူထိတွေ့ကင်တွယ်ထားတဲ့အစားအစာတွေဒါမှမဟုတ်ဖျော်ရမကာတွေကိုစားတောက်ခြင်းဒါမှမဟုတ်ယောဂပိုးပါဝင်တဲ့ရေကိုတောက်မိခြင်းကြောင့်ယောဂဖြစ်ပွားနိုင်ပါတယ်။ယောဂပိုးကူးစက်ခံရပြီးနောက်တစ်ဘက်ကနေ၃ဘက်အကြာမှာယောဂလက္ခဏာပြလီရှိပါတယ်။ယောဂလက္ခဏာတွေဟာအပျော့စားဒါမှမဟုတ်ပြင်းထန်နိုင်ပြီးအဖျားကြီးခြင်း၊နှုံးခွေခြင်း၊အစာတောက်ပြတ်ခြင်း၊ခေါင်းကိုက်ခြင်း၊
ဝမ်းချုပ်ခြင်းဓမ္မမဟုတ်ဝမ်းလျှော့ခြင်းနဲ့ရှင်ဘက်မှာအနီးစက်တွေထွက်ခြင်းတို့ပါဝင်နိုင်ပါတယ်။ဥယောင်ငမ်းပြယောဂါကနေပြန်လဲကောင်းမွန်လာပြီးနောက်တချို့သူတွေဟာယောဂပိုတည်ဆောင်သူတွေဖြစ်ပွားကြောင်းကိုလည်းတွေ့ရှိရပါတယ်။အဆိုပါယောဂပိုတည်ဆောင်သူတွေဟာတခြားသူတွေကိုယောဂပိုပြန်လဲကူးစက်စေနိုင်တာကြောင့်ပရိစီဝဆေးဝါးတွေနဲ့ကုသဖို့လိုအပ်ပါတယ်။ကာကွယ်ရန်နည်းလမ်းများ
piane, shirune, techazwa, si joba. Techazwa chapiotare, sasari go sava. Sopia pisirine, lunye jirigo, senitia, sopiba. Uyang ampia yoga, gagwe si tubu, siawine, daimima. Joga lacanari, boba lavaga, siawin, jamai, winanine, daimima. Faras bojang pieto, pia yoga mia. Jadi gubian galarima, a bioza piana geni pipo da bari. Ilu piana geniha, the chodo, mumi, matir, faras borijang pipoana bi. Faras bojang pite, pia yogari, lu, mia, pia luti miavari. Di pia yogariha, dubada, lu, liop, jelle, tatali, shibi. Gentan and amajemuri, pipoali, mishibabu. Joga lacanari garo. A bioza, tamamho, le, le, piaje. Jodamia, gaikeje. No quijin, and to the pink cling erima, the cho chaini ma, chong chow sojin and anjin. Bintan and now set to a yogari, pipoa nanji, mishibau. Fares bojang pipoari, pia yogari, drag gagway si tamamho, di then fares bo siwari, miashi nai di babu. Gagwayan ni lemya. A pia shi dune and nika tituichima, shang jima. Luna, tamamho, do ye kanaguga, toshire, shirin, titu mi baga, laku, di chazo, si joba. Luzuluwe shi at Niarigo, Shang Jema, the Chadurigo Mugusa Sebu, Piana Nizi and Dre, Mimi Ni Emada, Ni Taima. A Jemia Taubi, Ahara Piao, Sadaba. Siawin, Tamamho Jema, Wenanga, Menyon Jabe, Midi Perisiwa, Sewaguma, Matauto Mane. A Piaja Sebu, Setauto Yama. Aspirin, Tamamho, Ibuprofen Go, Shang Jema. Parasitamoguda, Tautoma. Siawin, Jema, Wentane, Diamond Gutaba. Kalimiarin, Piabado. Pneumonia a soyang yoga a bawe, let the law at the shoe land down saya yoga mia. Nakao le jao, na a tan o, lepione a sodoma, a te, shoti a pipare, midi yoga gomaso, let the law at the shoe land down saya yoga, acute respiratory infection, ARI lo koso bare, a dangani alkaliri ma majakana a pip miazo goose yoga pipare. Yoga lakanari garo, ubada lu liop jelle tatana ne a pia da mamaho, ma piave. Chowso a emi nasijin, Nagai chinoga a sapulu, a tat near she did pneumonia a soyang genti pipoan I marry. Pneumonia a soyang yoga she did kalima, majakana pipoada de yoga lacanari garo, a pia jijin, chowsojin, a tashu mianjine, a tashua kakejinu pipari. The chodo a chinirima, kaliga a tashureka, shimba albaiha, taiwan dojang duyatabari. Di lacanaha, dienta pneumonia a soyang yoga, lacana pipi, a jibo chini pipari. Gagoyan ni lemya. A do the pink cling and yago, magain dremi, lego majakana, si joba. Luzu luidine, aindrin, lirunyanya, murigo, shang jema. Iba otain to re and inet, select thou don jingo, shang jema. Kale at that chow lati, migeno de murego da, dai juba. At that chow lata cling erigo, a hara piwa out, juimuiba. What then at janya, chow so yoga, and now set to a pie, a so young yoga, pipoan hijigo, show chabu, kalirigo, gagoy si toba. ချောင်းဆိုးခြင်းနဲ့အအေးမိခြင်းအများစုဟာအလိုလျောက်တတ်တာပြောက်ကင်းလေရှိတာကြောင့်မိမိသဘောနဲ့မိမိစိတ်တောက်စိတ်တိုက်ခြင်းမပြုလုပ်ပါနဲ့။ခလင်းငယ်တွေကိုမိခင်တို့ဆက်လက်တိုက်ကြွေးပြီးဖြားနာနေချိန်မှာအစာနဲ့အရှိရီလုံလောက်စွာတိုက်ကြွေးပါ။ခုနှစ်ရက်ထပ်ပို့ပြီးချောင်းဆိုးနေပါကဓမ္မမဟုတ်နမိုနီးယားအဆောက်အအုံကြောကလက္ခဏာတွေပေါ်ပေါက်လာပါကဆီယဝင်ကျန်းမာရေးဝန်ထမ်းနဲ့တိုင်မြင